ဟိုဒီလက်ရှိဖြစ်ပေါ်နေတဲ့အခြေအနေပေါ့နော်လက်ရှိဖြစ်ပေါ်နေတဲ့အခြေအနေကိုကျွန်တော်ကဟိုပဂရီဟုတ်ကဲ့မင်္ဂလာပါဗျဆောနာပြောသလိုပဂရီရှိနေတဲ့အခြေအနေလေးတွေကိုကျွန်တော်ကသုံးသပ်ပြီးတော့ဟိုဒီဖြစ်ပေါ်နေတဲ့အခြေအနေတွေပေါ်မှာကျွန်တော်ကမူတည်ပြီးတော့ဒီလူလူကလည်းတော်လာရေးပေါ်မှာဒီဇိုင်းမမတ်နဲ့အားလုံးစိုက်နိုင်အောင်အဲတက်ဆိုင်တဲ့လူကြီးတွေကလည်းကိုယ်တိုင်ကလည်းဟိုဆောနာပြောသလိုပေါ့အခြေအနေတရက်ကိုဖန်တီးပေးနိုင်စွမ်းရှိတဲ့လူအဖွဲ့စီဖြစ်အောင်ကျွန်တော်တို့ကဟိုစူးစမ်းတိဆောက်ရမယ်ပေါ့အဲ့ဒါလေးကိုကျွန်တော်ပြောချင်တယ်လက်ရှိဖြစ်နေတဲ့အခြေအနေတွေကိုကျွန်တော်တို့ကပြန်ပြီးတော့တုံ့တက်ရလို့ရှင်မြေပြင်ပကတိအခြေအနေတွေကိုလည်းမိဘပြည်သူတွေကနှိစက်ရတယ်တိကောင်းသိလိမ့်မယ်ဆိုလိုချင်တာကနှစ်ဖက်သတင်းအမှားတွေတွေ့နေတဲ့ဟာတွေလည်းမြင်နေရတယ်အဲ Telegram channel ပေါ်မှာတွေရောတော့ဒီလိုအခုကိုချင်းချင်းကြား Facebook ပေါ်မှာလူမှုကွန်ရက်ဆာနေတာပေါ်မှာမြင်နေရအပါတယ်လဲဆိုတော့အဲမုံရင်းကဘယ်နှပွဲပေါ့အဲမုံရင်းကဘယ်နှပွဲလို့ဒီမှာအဲ့ဇလန်းကိုစားလိုက်တဲ့ဟာကဘသူရှိရလာလဲနံပါတ်၁ချက်နောက်တစ်ချက်ကကျတော့အဲဟိုစော်ကားတာမဟုတ်ဘူးဗျအလှကန်ကောင်းအောင်လို့တော့မလုပ်ကြပါနဲ့နော်အလှကန်ကောင်းအောင်လို့တော့မပြောကြပါနဲ့လက်ရှိဖြစ်ပေါ်နေတဲ့အခြေအနေတွေကိုပကတိအခြေအနေကိုတီးဖို့လိုတယ်အဲမုံရင်းကဘယ်နှပွဲမုံရင်းကဘယ်နှပွဲဆိုတော့ကျွန်တော်တို့ကကျွန်တော်ဆောင်ရပြောဆိုတော့ကျွန်တော်အင်းစိန်ထောင်ကနေပြောအမှုရင်ဆိုင်ကိုတက်ဆိုင်ကဒေတာဖန်းစည်းကဒေတာကိုပြန်ပို့ပါဆိုတဲ့အချိန်မှာကျွန်တော်တို့ကဟိုတထုံထောင်ရောက်တယ်ပေါ့အဲတထုံထောင်ရောက်တဲ့အချိန်မှာအမနဲ့ခင်ကြလို့ပြောချင်းလမ်းထွက်လျှောက်ဖို့သူကနိုင်ွက်အချိန်ပြည်အဲ9နိုင်ရနေပြီးတော့မနဲ့တန်းဖွင့်လက်9နိုင်ရနေပြီးတော့7နိုင်ပေါ့9နိုင်ွက်7နိုင်အထိအဲအချိန်မှာစာရွက်လေးတွေကာရင်ပြောရေကံမပကံစေးတဲ့ဖွဲ့တွေရှိတယ်တော့တန်ရှင်းဖွဲ့တွေရှိပေါ့သူအုပ်စုနဲ့သူအဲဒီနိုင်ချင်းအဆောင်ပေါ့သူကစာရွက်လေးပေးပြီးွားဟိုဘက်ခန်းနဲ့ဒီဘက်ခန်းကိုပြလိုက်ရကျွန်တော်တို့ဘာလဲပေါ့ကိုကလည်းစက်လေးကတောက်ချင်တယ်စက်လေးကတစ်နှစ်လောက်မတောက်အောင်ဆိုတော့စက်တောက်ချင်တာအဲ့လေဆက်လိုက်တာမျိုးမေးရတော့စိတ်ရှိရတယ်အဲ့ဒါဆိုဆောနာပါလဲဆိုတော့ဟာဒီလိုနဲ့အတရက်နှစ်ရက်သုံးရက်ပေါ့ကျွန်တော်တို့သူကလည်းဟိုနည်းနည်းလေးဟိုထောင်ပိုင်တဲ့ဒီအချင်းဝင်တဲ့နေရာပြောရတာဟာပြဿနာကောင်းတွေပေါ့တကယ်ရှာကြီးတွေရောက်လာတော့အဲမရောကြပါနဲ့ဆိုတော့ကျွန်တော်တို့ကကျတော့ရောက်ရောက်ပြီးချင်းဟုတ်ကဲ့မင်္ဂလာပါအဲ့တော့ရောက်ရောက်ပြီးချင်းဒီတိတန့်ခန်းတစ်ခန်းလို့ပေါ့နော်အဲဒါကတော့နေပြီးတော့ပြည်တယ်ဒါနဲ့ကျွန်တော်ကအဲ့ဒီကျွန်တော်တရားဆွဲတဲ့အချိန်မှာတရားသူကြီးကဘာပြောလဲဆိုတော့ကျဲအမှုဆွဲတော့ကိုနေနိုင်အောင်ရတဲ့ NUGC ကပြိမ့်တဲ့အကြံပတ်အဖွဲ့စည်းတွေနဲ့ပတ်သက်တဲ့တွေ့တဲ့ပုံမှန်ဆက်ကွန်တင့်တဲ့တရားဆွဲတယ်တဲ့ဆက်ကွန်တင့်ဆိုတာကိုဘာလို့ဆိုလိုတာလဲတရားမဝင်အဖွဲ့စည်းတဲ့တရားမဝင်အဖွဲ့စည်းဆိုတာ NUGC က PH ကတရားမဝင်အဖွဲ့စည်းတဲ့အဲကျွန်တော်ကရည်တာပါတော့ဆရာမလို့ကျွန်တော်က NUG လည်းမသိဘူး CR PH လည်းမသိဘူးလို့ကျွန်တော်သိတာကတော့ကျွန်တော်တို့ UNI ပဲသိတယ်လို့ကျွန်တော်ဒါမှတရားဆွဲရတာဖြစ်တယ်လို့ကျွန်တော် NUG နဲ့လည်းမပတ်သက်ဘူး CR PH နဲ့လည်းမပတ်သက်ဘူးလို့အဲ့ဒါနဲ့ကျွန်တော်မကျင်တဲ့ခါကျရဲကအချုပ်ပြန်ခေါ်တာတလားတော့ကြအဲ့ဒါအချုပ်ကနေပြန်ရောက်လာတဲ့ခါကျတော့ဒီတိုင်းပဲထောင်နဲ့ပြန်ရောက်တာပါတော့အဲ့ဒါနဲ့ဒီစားရလေးတွေကြည်ကြည်ရောသူကဘယ်နေရာမှာစစကရကပေါ့စကဆိုစစ်ကွေးရကဆိုရဲခွေးပေါ့သူတို့တုံ့လုံးတဲ့ဇကဝတ်ပုံစံလေးကိုစားလို့လေးအဲ့ဒါနဲ့ဘယ်နှယောက်သေးတယ်ဘယ်နှယောက်သေးတယ်ဘယ်နှယောက်သေးတယ်ကျွန်တော်ကြည်လည်းမဟုတ်သေးဘူးဒီခေါင်းကဘယ်လိုလုံးဆိုတော့အင်းစိန်တော်မှာတော့လည်းဒီတိုင်းပဲလင်းပြီးအမြောက်ရရမယ် no fly zone လို့တော့မယ်လို့သိတယ်မှာ R2B ဝင်တော့မယ်လို့ဆိုတော့ R2B ရဲ့မင်္ဂလာပါဗျာနော်အကုန်လုံးအားလုံးမင်္ဂလာပါ။ဆောလာဆိုကြတာ R2B ရဲ့ဟိုဒီဆောလာပြောတဲ့ equipment တွေ R2B ဝင်လာရဲ့အကျိုးအဆက်တွေကိုဟိုတချို့ကနားမလည်ကြဘူး။ကျွန်တော်တို့ပြည်သူတွေမှာကခံစားချက်ရှိတယ်မခံချင်စိတ်ရှိတယ်။ဒါပေမဲ့ဘယ်အချိန်မှာတော်လန်ရမယ်ဘယ်အချိန်မှာကန့်ကွက်ရမယ်ဆိုတာလည်းနားလည်တယ်။တိုးပေမဲ့ဟိုနိုင်ငံရေးနဲ့ပတ်သက်ပြီးတော့ဟိုတော်လန်ရေးဆိုပို့ရှုပ်ထွေးတယ်ကလက်လက်ကန်တော်လန်ရေးဆိုပို့ရှုပ်ထွေးတယ်။အဲနိုင်ငံရေးနဲ့ပတ်သက်ပြီးတော့မြင်လာတာဒီဆောလာပြောတဲ့ energy နဲ့ပတ်သက်တဲ့အုပ်စုပဲများ။အဲ့တော့ကိုအုပ်စုကနေဝါရားဖြတ်တဲ့အကိစ္စတွေကလည်းနည်းနည်းမှားတယ်ကိုဆိုင်ဝါကိုပြန်မိတဲ့အဖြစ်မျိုးတွေပေါ့အခုလက်ရှိကြုံနေရတဲ့အခြေအနေတွေကကြာကြာနေတဲ့ခါကျတော့လူလူကနေပြီးတော့ဟိုလည်းလည်းအုံကြီးကင်းမဲ့လာတဲ့တန်လျာဝင်လာတဲ့အခြေအနေတွေကိုမြင်ရတယ်အဲ့တော့ဆိုင်ဝါတွေကိုရှော့ကြပါနော်အဲဒီဆော့ရပြောတဲ့ဟိုဒီလိုခင်ဗျားတို့နိုင်ငံရေးသင်တန်းတွေမှာသင်ခဲ့တဲ့ brain waste လုပ်တဲ့ဟာတွေကိုခင်ဗျားတို့ခဏမိတာပါဒါစစ်အုပ်စုရဲ့အမွေစိုးအမွေညစ်တွေဟိုတော်တော်ကျွန်တော်ဟိုဘက်လိုက်มาတွေပြောတာပြီးနေဝင်းကကျွန်တော်တို့အဲတာလီဆော့ပါဗျာနော်ဆိုတော့နေဝင်းကဟိုဒီကျွန်တော်တို့62ခုနှစ်အာလာတိတ်ပြီးတော့အဲ့ဒါမင်္ဂလာတော်မှာရှိတဲ့နော် GGI မှာအဲ့ဒီကျွန်တော်တို့မင်္ဂလာတော်တက်နံပါတ်မှာရှိတဲ့နိုင်ငံရေးဆိုတဲ့မှတ်တိုင်အခုချိန်ထိရှိတဲ့နိုင်ငံရေးမှတ်တိုင်အဲ့လိုဘုံနိုင်ငံရေးသိပ္ပံအကြောင်းကြီးကိုဖွင့်ပြီးတော့ Israel ရုရှားတို့နဲ့ပေါင်းပြီးတော့သူကဒီထောက်လှမ်းရေးပညာရက်တွေရော Psychology ပညာရက်တွေရော Brain Sweat ဒီတော့ကျွန်တော်တို့ဒီအုံနောက်တွေလောက်တော့ Brain Waste ပေါ့ဒီအဲ့ဒီဟိုလူတို့စိတ်သက်စစ်စင်ရပြည်သူဆက်ဆံရေးတက်ဆိုပြီးတော့တက်အဲ့ဒီတက်ဆိုထားတာအဲ့လိုပုံစံမျိုးတွေလည်းအခုမြင်ရတယ်အိုးဆောလာကျွန်တော် Telegram channel မှာလည်းဟာဗရက်ဗနကောင်တွေ့ရတယ်လို့နေရတော့ကောင်းတယ်ဗျအဆင်ကမပြေဘူး
เนาะเซ็นข้าวไม่ดีแต่เดี๋ยวจะจ้างลูกเชียร์มาไม่ชิมไม่ชิมหาเลยดิเนี่ยว่าวิ่งมาจ้าวจะเราพูดจริงนะบาร์เลยสุดอ่ะอะไรไม่รู้บ้างเนี่ยแต่ชั่วซีเอ็นน่าเลยเนี่ยดูดีอะไรข้างหน้าดูจีบีเอแต่ชั่วเฟซบุ๊กมาไวไฟเนี่ยไปพี่ๆดีบีอาร์ดูไปพี่ข้างหน้าตู้นี่เลยฮะเชยแล้วฮะตะโกนอะไรโอ้สำหรับมีเดียไซต์มาเลยตัวฟอลโลว่ายาวูตัวไล่ยาวูตัวสุดเลยอันนี้ท้าดิเนี่ยเลื่อนลงเนี่ยเลยจะดูยังจะเราลองพูดยูจูมาเต็มมาแล้วโอ้เฟซบุ๊กไปเลยดูแลลูกเชียร์ยังพัฒนายาเลยจะเราอันนี้พัฒนายาวูดีนั่นแม่จีบูดีเดี๋ยวพูดเลยทั้งหมดจังหวะสุดสวยเลยฮะผู้เป็นเซลล์ว่าพี่คนนี้มาเลยแต่สปาร์ตี้ก็เก่าเลยตัวนั้นสาวน่ะวันนี้ไม่รู้เต็มอยู่ที่ห้องมันเราเรียกว่าสาวมาสุดแล้วแล้วที่จังหวะนี้ตีเด็กดูเที่ยวกันเลยที่ยาดีตามาตู้จีก็ปกติอ่ะยาดีตามาตัวตัวแบบตะขวัญมุลลุบาลุเล่าเราเนาะกูเดี๋ยวตอนนี้นี่เจเนียมากูมีตัวไม่ดูเลยกูมีกูไม่ตัวไม่ช้ามีตัวแบบเล่าหนี้จ่ายเนี่ยอะไรเลยสิ่งของไอ้พ่อเล่าสิสนามยาสาเลยของเนี่ยแล้วผู้ตุลย์ยาวนี่เลยช่วยกูวันละเท่าไหร่เนาะมองอยู่อ่ะไปดูจริงที่เป็นเยือที่ไอ้สาวตัวนี้ตัวไม่มีมองอยู่อ่ะมองอยู่ไปดูจริงจังเราโทรมาตัวเยือที่เป็นไปดูจริงเยือไปดูจริงจังเราดีลูกคุยได้แล้วเนาะช่วยบุบ้าตัวอะไรไปนะบุบ้าดีเลยจะคิงรู้ว่าไอ้บางตัวเนี่ยมันดูก็เนาะแรงจังแล้วก็จะเราห้องไม่เล่นเป็นเลยบุก็เล่นวันตัวเป็นเลยบุไอ้ที่นี่อะไรกงงวะจังเราชี้อะไรอีกจังเราชี้อะไรอีกจังเราดีกาลาอีกจังเราคอเลยสานาพยาจ้าเราตัวไอ้ห้องเป็นเลยบุก็คอเลยตัวเราอันนี้ดีอะไรจังเราตัวเข้มอะไรทำมาไม่เยอะคนเราเยอะเกี่ยวกับเนี่ยจะมาเราเนี่ยใช้ไหนดูพงษ์นั่นสิจังเราไอ้เชี่ยตัวทองเบาอย่างนี้จริงคลีเดียร์สนามยาเองเลยนะดีมาไปมีนี่รู้เลยว่าบาดเจ็บเลยมาด้วยมาเนี่ยจะมาดูเลยเยสข้างหัวเลยตัวบีเนี่ยตู้มีเนี่ยตับเป็นจ่าเลยมีเป็นเนี่ยตับเบาจ่าเลยคุณดูตัวเราไปมีนี่เลยคุณบอกว่าเป็นโอตาดีเจ้าเราก็เลยเนี่ยคุณดูบอกว่าเลยเสข้างหาจีตาเลยดูจ่าเลยอะไรจะมาไปมีนี่วิ่งดีเอาไปเลยเส้นลมยาวสนามมาเนี่ยจ่าเลยเดียวตีวิ่งกูว่าเลยไอ้แบบเดียร์ยาวหูเดียวขายแล้วเส้นขายแล้วตัวพยาคงตัวตัวเป็นไอ้บุ้ยมีวัดตัวคงซีนี่เดียวตัวเดียวอีกคนหนึ่งไอ้เรื่องไอ้เราดีมีโอซ่าบุญเนี่ยของพยาคงนี่สิเดี๋ยวมาส่วนที่ว่าไอ้เราพยาคงเอามาตัวเดี๋ยวดูเส้นวายตัวที่ช่างยันเดี๋ยวพอเปลี่ยนได้เนี่ยมีโอเปลี่ยนไปตัวป้าก็บอกหนูเปลี่ยนกูเลยชอบบุรุษจีได้ก็ถ้าอะไรก็มาเราไม่เชื่อว่าญาติแม่มาเปลี่ยนน้องนั่นแหละเจ้าได้เที่ยวสุนทรภูมิมาว่าได้เที่ยวก็เราเชื่อมันมาได้เชื่อมันมาได้เที่ยวมันเดี๋ยวดูเรื่องตัวที่ถอดตามยานี่เนี่ยอะไรจะมาจันทร์รู้ว่าเปลี่ยนเส้นอะไรมาอะไรตัวจริงตายกูนี่สินะสิเลยมีเป็นเรื่องจริงดีละจริงดีอาสูรอมารุกาลุไอพยาเยปงเนมารุจันโอคิลกันแล้วเนี่ยไอตายคนนี้มีชูไรลุมีกุฏอมุมีเหล่าชูไรลุอาสูรเชียวเชียวยาจิมันยาวมันมีอะไรฟูลุฮู้ฟังมาคนเนี่ยจันโอเบี้ยวเราสามารถยาลุขันยาลุอะไรอันนั้นตัวเราเลยคนเราตัวจ้าละวะเนาะสูรจันโอยาจิมันยาวอะไรตัวที่อับบูเชงเนี่ยที่ปงเยกุตายนะดิสูรจันโอที่ชัวอับบูเชงเนี่ยปงเยกุตายเนี่ยมันยาวสิที่ชัวทายไรมันยาวสิไอทายไรมันยาวจันโอมีกุ้งเนี่ยตัวว้าวอปูไลน์จ้าเราชิวอปูไลน์ชิวอันนี้เนี่ยวันเลยตัวเซย์เนี่ยตรงอยู่เนาะไอ้ป้าวันเจ้าเซย์รู้ยังขนาดกูอันเดียวพี่เราไอ้ตู้เนี่ยป้าวันเจ้ามาชินเนี่ยวินามาชินเนี่ยอปูไลน์เนี่ยเอาไว้อันนี้ส่วนตัวรถตัวจ้าเราไอ้ตัวมีกูเลยเอาไปรูดตีเลยมารู้ลูกไอ้เลือดเชื้อจะเราดูลูกเป็นไหมตาจะเชื่อเรื่องอะไรพี่เนาะไอ้เราจะเราเปลี่ยนเปลี่ยนไหมจะเราไม่ยาวเลยดีตากะยามาได้ก็มาขัดช้าจนเราสานามไม่ได้บูเรนี่อะก็ยังไม่ได้มาคัดช้าแต่ช่วงนี้อะไรมาโซจิเอ้ยมึงนี่เราไม่คุยส่วนแต่ช่วงนี้อะไรมาดูหลังจากนี้อะไปเปลี่ยนร้านเนี่ยอะไรทั้งหมดแต่ช่วงโซจิปัสสาวะไม่เป็นอะไรหรอกทายกรอบากเสียยาปัสสาวะอยู่อะไรเลยไม่บูจนเราเสียไม่บูปัสสาวะเป็นยังไม่รู้จนเราหมัดทำอะไรสิแต่ช่วงส่วนเราดูจนเรารู้ว่าเราทำอะไรเลยทำอะไรเราเลยขาดใจหลังกองมันติ่งติ่งเลยไม่เชื่อว่าเราตีเราดีอะจนเราปัสสาวะยาบุเราเนี่ยไม่มันจะยาวถึงจนเราไล่เราละเนาะไอ้เราจะเอาตัวจงลีเดไลน์ก้อนของเราจะพยายามว่าไหมจะเราพิจารณาละเชิญดูไซว่ากูเดียวไม่ยอมว่าสิเนี่ยไอ้เราคือสำหรับเราสนามพิจารณาคือไปดูดูมีนี่คือเช่นว่าสนามพิจารณาอย่างปูเขาเนี่ยจะเราพิจารณาละแล้วนักการตัวนั้นยี่เล่นเราอย่างไหมไอ้สนามเลยพิจารณาช่วยอะไรคือที่จะเราดีงานดีแล้วสนามพิจารณาเนี่ยดูดูอย่างถ้าหัวหน้าสุดท้ายดูดูกันแล้วไม่ขังกูมีนี่ตัวนั้นแล้วไม่ขังกูสำหรับเราแล้วนักการตัวนั้นยี่เล่นเราตัวนั้นไม่สุดเลยปงสังตัวมากูก็พายอ่ะพยองว่าอเมริกันสักสาวแล้วไม่เคยเห็นเรามาสาวจีนเนี่ยตัวสิอันยูจีอยู่แล้วตัวอ่ะอันยูจีมาสิเนี่ยตัวอย่าเจอแล้วฮาวมาบาเพียเดียดีมาบาเพียเดียตัวก็ตาเจอเนี่ยอเมริกันก็จำพังมือกูมันรู้แล้วหรอกู
Biro kapal sejira, no? Tadi aku kapal sejira. Nama nainga ngah sama, tadi aku kapal sejira. Si tau asa sama nih, tadi aku kapal sejira. Tadi udah jono luar nari. Kapal kencing pun ni mana? Nama nainga iya, betul mana pelang orang. Ada baca tu, eh ni je dia nainga ni sih, India nainga ni sih. Soalnya jono, bama di dia nainga ni sih, tanya, bukan nainga. Ada si ni lebay di dari mah, baru sebuah di pizza le, si bay le lebay di dari, ada kapal mah, baru kanan ini sebuah di pizza le. Africa mah baru anak cewek mah biru, sebuah di pizza le solusi, jono siapa yang ada? Jono lo lenda dia, jono si ni lenda dia. Tengok mana kaca lo, tuan, uang mana? Lenda tu kuat lagi, lenda tu kuat, tambo, jono tu si tu kuat tambo soi lah mah. Senet tu mah, si mah soi, dia usah senet tu mah, mah tua lah, kalu kalu sah, no, tu mana yang ni mah. Aduh, lu di sini, lana di sini, kahaja lo. Ati kau yang makan uya. Mungkin apa mama uya kahai, mama itu no udah cakap kau niom. No, pasal tadinya gua lalu le, baru mana pun ajar uye, cakap lu siapa sih dah. Lalu cakap jalan uli. Tadi cakap pun ni le kau ni tau lah. Mama uye daya kelir ni cakap, tu cakap lu ada halibu. Tadinya tadinya lu ada kelir sih. Ada kelir ni cakap pun, sahih tau ini. Kau ni bija bawa, no, mama uya usang uya. Cakap mama pasal sekarang pun beli orang lah. Cakap saya pun ada uang ajar jadi le. Lai lai beli rumah, kau mana uang jilu rumah. Ayo, kalau kencing ni cium jono lo cia mana? Amerika ngah, ayu jigo le, ati mana biu dulu? Saka sah le, ati mana biu dia? Pasang le solusian. Jono lo suara si ni juga. Jono lo ya suara apa mana le solusian? Dong San Suu Kyi ni, no, so la nengah lo time ngah Dong San Suu Kyi ni nengah lo tama lah uin ni le. Ayo, jono lo ka ayu jigo tak kaya le, ayu jigo tak kaya le juga. Ubi ni nama le le luri ka jono lo ubi le. Ubi nama le le luri ka jono lo susuai. So la jono biar mana? มองเห็นอะไรเข้าสวยเลยลงเลยเนี่ยขณะนั้นอุ้งเลี้ยงเวลาเธอกะกะบ้าคนเสียข้างเลยเช่าเสื้อเช่าสุดจ้าบุล่ะอุ้งเลยอะไรปูมูจีอ่ะเส้นออกมาเส้นออกมาตรงเส้นเดียร์ฟัวซีบุ๋มมันตีจ้าบุ๋มมูอ่ะเส้นอ่ะดูเดียร์ปูมูจีปูมูจีมองเนาะปูมูดูเดียร์ปูมูจีไอ้เราจะรู้ว่าสูรุจินาละมองเห็นอะไรไปมันเล่าเนี่ยจะรู้ขณะนั้นเนี่ยเรื่องยาวอยู่ไหม ในเวงอ่ะมันประมาณปีกุมเนี่ยปาดิวปีไหนพี่เช่นเช่นเนี่ยขาจะรู้ยูมาสิ่งเดียวแต่เห็นสิ่งนู้นแต่เห็นเช่นรู้จะพี่เนี่ยเชื่อว่าตัวสิ่งที่ยูมาสิ่งนี้รู้เช่นที่ประกอบยูมาสิ่งนี้รู้เช่นตอนนี้ดูดีบ่เลยไหมวิโรไอ้เช่นไอ้ขาลงมาเนี่ยแต่แกกูเฉยใส่แค่เนี่ยประมาณปีกุมเนี่ยปาดิวที่ยูมาเนี่ยจะรู้เชื่อว่ายูมาเฉยใส่แกละ อันนี้สูตรจินตนาการจันทร์โลกอ่ะที่สุดได้ยังเปล่าเลยล่ะเลยพวกจีบงเลี้ยวจันทร์ดูยังพวกจีบงน่าเลยอ่ะกับบ้านคนละสังเกตเช่าเสื้อเช่าอย่างกับบ้านคนละสื้อแต่ไม่รู้อุบลีคนละสื้อสังเกตเช่าเสื้อเช่าไปสังเกตเช่าเสื้อเช่าอันนี้เช่าอย่างสูตรตัวเปล่าเลยจะเช่ามาตัวเปล่าแต่ยังแต่พวกอยู่ตัวว่าเราลงเลยอ่ะไอ้เราสำหรับสุดท้ายสุดเลยได้เนี่ยแต่มาจีเสียมาอ่ะปีได้ตัวปีว่างพี่จีอ่ะทุกทีจันทร์โลกบกหัวได้มาสูตรจี
毕竟就那路悄悄悄毕业嘛，那不孤单空空，而且那不孤单空空啊，毛病嘛是的，哎，毛病他那交关里边不孤单出来的，哎了不孤单嘛，悄悄是的，空空是的，老大大把卡是的，倒霉的是他那种东姑是的，好比是他他妈他妈奥妈，颜色也有妈他妈他妈的，但是但是那奥妈妈，我知道不？但颜色颜色是的，哎了就那路不孤单呢我。但也冇东西去呢，但内容得点冇话的，那个套路也识得点冇话的。哎咯，哎，加把可能是讲个炒菜炒一下，识得要配几盘嘛，不如标那个来做。但也第一嘛，钱多多，但也第一嘛，钱多多。可能呀，可能呀，伢子呢需要些，得亏呀，伢会些。哎，大概也得亏多少个呀？哎，是，但也帮爱情啊，不老几的是咯。对呀，学生呢，能用些。如意啊，但也等于可能呀，学生呢都要些。都啊，七十岁前我啊，可能啊，五十八、六十多，啊，说可能啊，七十的多呢，关系也得用。啊，说三十多多几来，那阿拉变味的下不咯？比如，第一路路等淡水来他嘛，变漂亮了，把这把漂亮，啥人个偷的水变漂亮了？而且嘛，等于他嘛，波比了多了，波比了是等于来面下来的，就那路大好的吃的呀，什么就那路就那路，是带来看到好多话是带回去，啊，但拿上来就行。我嘛，家眷来拿上来的，啊，但因为屋上嘞，那是两张，都因为我在屋上嘞两张，哎，两张嘛就把那里搬嘞，把那里搬嘞，是不是？我在我，
ก็จ่าแล้วเนาะโอ้ดูยังอุ้งสองเนี่ยชิมาดูเช้าเสร็จดูอีกวันแล้วก็รับบ้านเลยว่าอาบจีไปแล้วก็ตะควันตะควันมาเปล่าเลยไอ้เราจะเราเดาเนี่ยเจ้าดูว่าอู้เฉยไหมเจ้าเราเสร็จอู้เสร็จได้เลยมาเจ้าเราจีได้อีกวันเลยมันได้เลยสักครั้งตั้งแต่คู่ตั้งแต่เราเสร็จแล้วนั่นแค่ที่บ้านเจ้าเนี่ยยังเลยคือเราเทียนที่เรามาตีได้รู้ด้วยชิมชิมมาเลยชิมไปรู้ด้วยชิมเลยชิมไปบ่เปล่าส่วนเจ้าเนี่ยอันนี้ที่ จีนันเลยบาดเจ็บเนี่ยอะไรตัวสักหูดีสักกาสักกาอาณาติงกาสักกาเลยอยู่อาณาติงกาสักกาเลยจะจีดันให้หูตัวอะไรดีตัวอะไรหูตัวอะไรดีอะไรเนี่ยมีมาแบบเนี่ยไอ้เนี่ยมีมาแบบสุดอ่ะไอ้มาตัวต้องเดือดสักแค่ยังมีเจ้าเดียวแต่ยังตะเพื่อตะสุดไอ้อยู่สาวผิวขาวเลยมาคงทาราบีอ่ะอาณาจักรนั่นแหละแค่ยังมีอ่ะแล้วก็เสียดายมาได้เสียดีใจเลยมาแล้วนักการเมืองแล้วนักการยาละคนนั้นเชื่อแล้วทางนั้นจีเดียเลยมีอ่ะอาบจีเดียบ้าแล้วทั้งหมดนี
တော့ထည့်ပြလိုက်တာအောက်ကတယင်းမှုတမမှုတွေကလည်းအပေါ်စင်းလိမ့်ပြီးတော့တင်တယ်သူတို့တယင်းတမမှာလူရှိတယ်လို့ပါလို့လေခဲယမီကြောက်တယ်ပူရတဲ့ခါကျတော့ပြန်ရောင်းစားလို့ရတယ်ရှင်းပြမလို့ကျွန်တော်ပြောလို့ကျွန်တော်ဒီကာလမှာတချို့ကျွန်တော်တို့ဟိုစကားစားထုတ်တဲ့လက်နက်တွေဘာလို့ကြိုက်လာလဲဆိုတော့သူတို့ထောက်ဖို့ရေးတက်တယ်မှာလက်နက်ဖြတ်သိမ်းရေးလို့လက်နက်ပြင်ဆင်ရေးလို့ရှိတယ်အဲ့ဒီကနေတစ်ဖက်လက်ရောင်းတဲ့ခါတွေလည်းဟိုဒီမှာဝင်နေကြကျွန်တော်တို့တစ်ခါတည်းတော့ပါလာကြပါတယ်နော်အဲ့တော့ကျွန်တော်ပြောချင်တာကစစ်တပ်ရဲ့ဖွဲ့စည်းပုံကအခုလက်ရှိအချိန်မှာ900ကျော်ဆိုတာထားတယ်တရင်တရင်မှာလူ300လောက်150လောက်ရှိပါတယ်တကယ်ကောင်းတဲ့တရင်ဆိုတော့မှ350လောက်ရှိပါတယ်အများဆုံး200ပေါ့နော်တရင်မှာ200ပေါ့အဲ့တော့ကျွန်တော်တို့ကပြောချင်တာကလေခင်ဗျားတို့သေနေတဲ့မုံရင်းကားတွေဆိုတာကျွန်တော်တို့ဒီလိုဘယ်လိုပြောမလဲစည်ပြန်ပြူစုလိုက်လို့ရှိရင်စည်ပြန်ပြူစုလိုက်လို့ရှိရင်မင်းအောင်သေသွားမင်းအောင်စစ်တပ်မရှိတော့မင်းလည်းစစ်တပ်ကတက်ပြက်နေကြတော့မှလည်းဒါပေမဲ့အဲ့လိုကြီးနေတိုင်းသိနေတာကြီးကတော့အဆင်မပြေဘူးဗျ။တိုက်ပွဲတော်ပွဲဖြစ်တယ်ဆိုတော့လွယ်တာမဟုတ်ဘူး။ခင်ဗျားတို့ရန်သူဆိုင်ဝါကလည်းကိုဆိုင်ဝါကရန်သူဆိုင်ဝါကိုကိုကယူသုံးပြီးတော့ကိုဆိုင်ဝါနဲ့ကိုမိပြီးတော့ကိုဖီးတက်နေကြတာ။အဲ့ဒါလေးတော့လည်းသိထား။အခုအညာဒေသမှာပြစ်နေကြတယ်ခတ်နေကြတယ်ကျွန်တော်တွေ့ပါတယ်။တချို့ဟာတကြတော့လည်းအားမရဘူး။အားမရမင်းတို့ကိုယ်တိုင်ဝင်လို့ပါတာလို့ပြောမယ်။အချိန်မတန်သေးဘူး။အဲ့တော့ပြပြတယ်နော်အချိန်မတန်သေးဘူးလိုင်းပေါ်မှာဘာလို့ထပြောနေလဲဘာလို့ထပြောနေလဲဆိုတော့တော်တော်ကျွန်တော်အားမရတော့ဗျဒီဆောင်ကမင်းအောင်လည်းအုပ်စုကဖွဲ့စည်းပုံအခြေခံဥပဒေကိုချိုးပေါက်ထားတယ်လို့ကျွန်တော်ပြောတယ်ဖွဲ့စည်းပုံအခြေခံဥပဒေဆိုတာအခန်း1မှာပုံမှန်၄မှာပါပါဆိုတော့နိုင်ငံတော်ကြီးချုပ်ချာအာဏာသီးတဲ့နိုင်ငံသားများထံမှဆင့်သက်ပြီးနိုင်ငံတော်တဝန်းလိုက်တည်ရည်တဲ့အဲ့ဒါဆိုရင်အချုပ်ချာအာဏာပိုင်နဲ့ပြည်သူလူထုကရွေးချယ်မဲပေးထားတဲ့အစိုးရဘာလို့မတရားသဖြင့်အာဏာသိမ်းရတာလဲအရေးပေါ်ကာလပြတန်းချက်မှာဆိုရင်တမရတော်၎င်းဒုတမရတော်၎င်းလို့သူကဖိချတာလေ။ဒါပေမဲ့ပထမပြတန်းချက်မှာကတမရရဲ့လက်မထိုးခွင့်ရှိမှသာလေ။အာလာသိမ့်လို့ရတာ။ကျွန်တော်ပြောခဲ့တယ်။မဲလိမ့်နဲ့မဲခိုးတယ်မဲလိမ့်နဲ့မဲခိုးတယ်မဲလိမ့်နဲ့မဲခိုးတယ်သူပြောတယ်။ကျွန်တော်ပြောထွက်ရှင်းလိုက်။တကိုးတွေပေါ်လာလိုက်မထွက်ရှင်းလိုက်ကျွန်တော်ပြောတယ်။ဘာလို့ရှင်းရမှာလဲ။ဘာလို့ဆန္ဒပြရမှာလဲ။48နှစ်စောက်ကြည့်82နှစ်စောက်ကြည့်ဟိုစောက်ကြည့်ဒီစောက်ကြည့်ဘာစောက်ကြည့်ခိုင်းတာ။ကျွန်တော်တို့ဆန္ဒကြတော့ဆယ်ဝိုင်းဆယ်အဲ့တော့ဒီဆိုတာခေတ်သစ်မီဒီယာဆိုတာကလည်းကျွန်တော်ရဲ့ပထမ live တွေနဲ့သူလမ်းကြောင်းရှာသွားတာပါဒီကာလမှာပေါ်လာတာကျွန်တော်မပြောချင်ဘူးတချို့ကိစ္စတချို့မီဒီယာတွေကျွန်တော်ပြောချင်တာအားချမနေနဲ့ဘယ်အရာကိုမှချမနေနဲ့ပွဲမတည်နဲ့အခုကြည့်နေအခုမမိုးခိုင်အဲ့ဒီမမိုးလည်းထားပါတော့မမိုးတို့ဒီဟိုသားမအိုင်းတို့ပေါ့ပွဲတည်ပေးတယ်သိတယ်မလားဟိုဟိုဟိုအခုကျွန်တော်အခုကြည့်နေအမှပြောမခင်မိုးတဲ့ဟိုမမိုးနဲ့ပွဲတဲ့ပေးလိုက်ပိုင်ဆယ်လိုစက်ပြံမားနဲ့ဟိုစားနဲ့ပွဲတဲ့ပေးလိုက်တယ်သူတို့ကပွဲခံကြတယ်ကျွန်တော်လည်းအခုအားကြဖို့အမားတို့ကြည့်ပြီးကျွန်တော်ပင်မန်းလို့ကျွန်တော်ထွက်ပြောတာသိလားအမားတို့ကြည့်ပြီးကျွန်တော်ကြည့်ပြီးတော့ဆောလာပြောဆိုဟိုဗရတ်တွေတေးလိုက်ဟိုမော်ဘင်ကားတွေတေးလိုက်ဆိုတော့နည်းနည်းလွှဲနေတယ်အဲ့ဒီမှာကျွန်တော်ပြောချင်တာအမအေးကျွန်တော်ပြောရမယ်အဲ့ဒီကျွန်တော်တို့ဒီမှားနေတဲ့အမားတွေအဲ့ဒါတွေကကျွန်တော်တို့နိုင်ငံကကလည်းစောင့်ကြည့်နေတယ်ကျွန်တော်တို့အကုန်လုံးပေါ့ဒါနဲ့ကျွန်တော်တို့အခုလက်ရှိကရင်ဒီဒေသမှာဈာကာလာဥပဒေဈာကာလာအစိုးရဖွဲ့စည်းရေးနဲ့ဟိုဖက်ဒရယ်ဥပဒေဖွဲ့စည်းပေါ့နော်အဲ့ဒါကိုသူတို့ကြေညာလိုက်တယ်ဒီနေ့ဈာကာလာအစိုးရကျွန်တော်တို့လည်းတတိုင်းစီသွားရင်ကောင်းလားလို့စဉ်းစားနေတာဗျာစကိုင်းလိုင်းလို့စကိုင်းလိုင်းအစိုးရဖွဲ့လိုက်မကွေးတိုင်းလို့မကွေးတိုင်းဈာကာလာအစိုးရဖွဲ့လိုက်ဖက်ပြီးလာလို့ရှိရင်ရန်သူဖြတ်လိုက်ပြကျွန်တော်တို့ကပြန်လောက်ရမယ်အခုကချင်းတွင်းနဲ့အရာဝတီကနေတာသူကပါတော့ပုံနဲ့ပြန်ဝိုင်းဖို့ရှိတယ်ဒါနဲ့လွယ်တော့မလွယ်ဘူးကောင်းလေအဲ့တော့ကျွန်တော်ပြောနေတာကဟိုရန်သူရဲ့ဝင်ငွေထက်ငွေပေါ့
ပါရီပိတ်လိုက်ပြီညာရီပိတ်လိုက်ပြီရှောက်တော့တယ်တမန်လေးတွေတော့နည်းနည်းတော့ရှင်းပြမယ်တန်းရွှေဘာကြောင့်ရက်တိနိုင်တယ်လဲသိလားတန်းရွှေလက်ထက်ကစမ်းချင်တွေပိတ်တယ်အများကြီးမရောက်နိုင်တဲ့တော့ဆိုးသေးတယ်စမ်းချင်တွေအခုဒီစမ်းချင်တော်တော်များများမှာဟိုဆောင်းတော်တော်စာချုပ်မပြည့်သေးတဲ့ဟိုဆို MIC ရ အဲ့တော့တန်းချွေလက်ထက်ကမြို့ပေါ်မှာတိုက်ပွဲမရှိဘူးတောထဲမှာတိုက်ပွဲရှိတယ်အဲ့တော့ကျွန်တော်တို့ဒီခရိုနီခရိုနီလောက်လုပ်နေတာမြို့ကိုအခြေခံပြီးအထူးသဖြင့်မန္တလေးလိုနေရာမျိုးရန်ကုန်လိုနေရာမျိုးရန်ကုန်တော့အဓိကမိတ်ပွိုက်ဘူးအဲ့လိုနေရာမျိုးမှာစီးပွားလာချာတာလေအဲ့တော့သူကအေးအေးဆေးဆေးဖြစ်နေတော့သူတို့အကျိုးစီးပွားမထိခိုက်တဲ့ခါကျတော့နိုင်ငံတကာကလည်းဆန်ရှင်ပိတ်တယ်ဆိုရမှာဂ
ลูกเล็กสาวลูกบ้านก็เชียร์แต่สาวเราสี่เอ็กูนี่เราเล่นกูนี่เราไม่พาวัวหรอกข้าวมันลูกข้าวมันมันเล่นไหนสาวเราจู้สีว้าวกูบอกกับครูเนี่ยที่บ้านครูเนี่ยป้อมหรอกในตุลุนั่งเราเชียร์ครูเนี่ยที่บ้านนั่งเราเชียร์ครูเนี่ยเล่าลูกยากเลยไอ้เราตั้งชื่อกันไอ้เราเล่าไปหรอกအကျိုးစီးပွားတွေနဲ့ဆက်ရုံလုပ်ရုံတွေအဲထဲကျုပ်လက်ဆက်ရုံတွေတရုတ်တွေခေါ်တဲ့ထိုင်ဝမ်တွေခေါ်တဲ့ဟိုဆက်ရုံလုပ်ရုံတွေလောက်ကြတာပေါ့ဗျာနော်အဲ့လိုလောက်ကြတဲ့ခါကျတော့တန်းရွှေအင်ဂျီမပြတ်ဘူးပြည်သူလူထုကလည်းတိုက်ပွဲလို့မသိဘူးတိုက်ပွဲလို့မမြင်ဘူးတိုင်းပြည်ကလည်းအေးချမ်းတယ်လို့အခြေအနေမျိုးတွေရှိနေတယ်ဆိုတော့တိုင်းသားလက်နက်ကိုင်သူ့ဟန်သူအဲ့ချိန်ကအကလာတောင်းဆိုနေတဲ့အချိန်တော့သူကဘုံရန်သူအချမ်းဘတ်သမားတို့နိုင်ငံတကာမှာနိုင်ငံတကာအမြင်မှာသူကပြောတာဒါလည်းအခုကဘာကြီးကမြင်လာတယ်ကျွန်တော်တိုင်းပြည်မှာတိုင်းသားတွေကိုယ်ပိုင်ပြတာကိုလည်းရရှိဖို့လိုတယ်အဲ့တော့ကဘာကြီးအခင်းချင်းကိုပြန်ကြည့်မယ်ဆိုလို့ရှိရင်ကျွန်တော်ပြန်ပြောပြရမယ်ကဘာကြီးအခင်းချင်းကိုပြန်ကြည့်မယ်အမေရိကန်ကဘာကြောက်ဆောက်ကြည့်ရဆိုတော့တတိယကဘာဆီရမြန်မာနိုင်ငံအဖြစ်ပါဆိုတော့တရုတ်ဒီကုန်းတပိတ်နိုင်ငံကြီးရုရှားဒီကုန်းတပိတ်နိုင်ငံကြီးအခုကျွန်တော်တို့ဒီမှာအာဆီယံဟိုသာပိုလန်မှရေတို့အိန္ဒိယအဖာလန်တို့ပြည်တော်စုလန်ဘာလို့ပြန်ဖောက်လဲဒါဆီရအမြင်ရရောစီးပွားရေးအမြင်ရရောသူတို့ကလက်ဦးမှုရယူအောင်လို့ဖောက်နေကြတာဒီပုံမှာဆိုတော့အမေရိကန်ရထွက်ပေါက်ဒီဆိုတော့အရှိတောင်အာရှကိုသူကအခြေခံပြီးတော့မှဟိုပေါ့ကျွန်တော် try ခဲ့ဟောဟိုတော့ကျတော့ဒီဟိုကဒုတိယကမ္ဘာစစ်တော့ဆိုတော့အီတလီရယ်ဟုတ်လားဂျာမနီရယ်ဂျပန်ရယ်ဝင်ရိုးစွန်းနိုင်ငံသုံးနိုင်ငံပေါင်းပြီးတော့ fight ခဲ့ကစားတယ်အဲ့လိုပဲအခုအမေရိကန်ကလည်းသူအခုလက်ရှိဖြစ်နေတဲ့အခြေအနေကမြန်မာနိုင်ငံကိုလည်းနည်းနည်းစိုးရိမ်နေတယ်အဲ့တော့ NUG စိုးရဖြစ်ပေါ်လာတဲ့အခြေအနေကကျွန်တော်တို့လည်းနည်းနည်းထောက်ခံခဲ့ကြတာပဲဒါပေမဲ့ဘာကြောင့်ထောက်ခံလဲဆိုတော့ government to government ဖြစ်လာမလားလို့ပေါ့ဒါပေမဲ့ဥရေရပြန်စင်းလာတော့ CRB ကတရားဝင်အစိုးရပုံစံမျိုးဖြစ်အဲ့ CRB ကလည်းသူ့လမ်းကိုသူ့သွားပြီးသူ့လမ်းကိုသူ့လျှောက်ပြီးတော့ငါတော့ကောက်ကောက်နေတယ်။ဒါလည်းကျွန်တော်တို့သိတယ်။ဥအောင်ကြီးညိုကျွန်တော်တို့ဟိုစကားပြောခဲ့တဲ့ဟာရှိပါတယ်တချို့ကလည်းကျွန်တော်တို့မပြောချင်ဘူးတချို့ကိစ္စပြန်မပေါ်ချင်တော့နောက်ပိုင်းကျွန်တော်ဖမ်းခံမှတိတော့ပူပေါက်ဝဲတယ်။အဲ့တော့ကျွန်တော်တို့ပြောချင်တာကလေကိုယ်တော်ကိုယ်လျှောက်ချဖို့လိုပြီ။ကိုယ်ပြည်ခင်းရအားနဲ့ပြည်သူတွေတော်တော်ပင်ပန်းနေပြီ။အဲ့တော့စကားဆောက်နိုင်ချင်လို့ချင်းဘာလို့ရမလဲကျွန်တော်ဆောတော့ကျွန်တော်ပြောနေအမြဲတပိတ်ချင်းရွှေချင်းတွေအဲ့တပိတ်ချင်းလမ်းကြီးကိုပိတ်နိုင်အောင်ကြိုးစားအဲ့ရွှေရင်းရတယ်ရွှေမတူးနိုင်အောင်ကြိုးစားဒီကောင်ကစကားစားပြီးဘာမှလုပ်လို့မရအောင်တော့ကိုယ်မတွားမတူးနိုင်အောင်တော့ဆောရကမိုးတိမိုးမီရွှေလုံးကနေရှိတယ်ဆောရကလည်းဒီကောင်ပသိမ်မိုးကလမ်းရတွေကရေနံတွေတည်နေတာရှိတယ်တရုတ်တွေလည်းပေါင်းပြီးတော့အဲ့ဒါတွေကိုဘာလို့မဖြတ်တောက်ကြတာလဲအဲ့ဒါတွေကိုဘာလို့မဖြတ်တောက်ကြတာလဲအဓိကကစကားစားဝင်ဝင်မရှိလို့ရှိလို့ရှိရင်စစ်ပွဲကကြားအောင်ပါလားကျွန်တော်ထောင်ထဲမှာနေတော့ကျွန်တော်တော့တက်ကြိတ်တယောက်ရှိတယ်ကျွန်တော်နာမည်တော့မပြောတော့ပါဘူးသူကတော့တက်ကြအဟောင်းပါတော့เนี่ยดูท่อปุ๊ดออกกันเนี่ยกูเนี่ยเอาเนี่ยอกุนี่ขาลูกก็สิดได้เนี่ยเป็นเนี่ยโอ้อิงซงต่ายมือกูเนี่ยเอาซินซ่าละเลยอะกูก็เจอติดาก็တော့မြန်မာနိုင်ငံမှာထောက်ဖို့လမ်းကြောင်းသုံးဖို့ရှိတယ်လို့ကပ္ပဆာတွေရှိတယ်လို့အဲ့ဒီမကွေးနဲ့ပကိုးရဲ့စကိုင်းနဲ့ပေါ့နော်အဲ့ဒီသုံးတိုင်းမှာတော်တော်များများရှိတယ်လို့မကွေးပေါ့မကွေးကံမတည့်ရပေါ့ဒါကျွန်တော်ပြီးအောင်လန်တည့်ရကျွန်တော်ပကိုးအင်းမပေါ့အဲ့ဘက်ကတော်တော်များများရှိတယ်စင်တဲပါဘူးဆိုလိုချင်တာကကပ္ပဆာတွေကိုဖြတ်ဖို့တောက်ဖို့အတွက်ဆိုလို့ရှိရင်ကပ္ပဆာကိုသွားမလုပ်ပဲနဲ့ကပ္ပဆာကိုပြိုလဲသွားအောင်လုပ်လို့ရတယ်နည်းရှိတယ်လို့နောက်တစ်ချက်ကကြတော့ကျွန်တော်တို့ဒီလက်ရှိစကားဆိုင်ရဲ့ဝင်ငွေရပြည်ရင်းကနေပြီးတော့တင်စားရတွေထွက်နေတဲ့ဟာတွေကိုကားစီးဖို့လိုတယ်လို့အဲ့ဒါတစ်ချက်ပေါ့လို့ကျွန်တော်တို့ထောက်ဖို့လမ်းကြောင်းကိုလို့ဖြတ်မဲ့နေရပါဆိုတော့ဘကိုးထောက်ဖို့ရှိတယ်လို့မဒီတာထောက်ဖို့ရှိတယ်လို့ကျွန်တော်တို့ဟိုဒီအောင်မန်းထောက်ဖို့ရှိတယ်လို့အဲ့လိုထောက်ဖို့လမ်းကြောင်းတွေကိုကျွန်တော်တို့ကဖြတ်တောက်လိုက်မယ်ဆိုလို့ရှိရင်လို့စကားစားအချိန်တိတယောက်ရင်းရရပါမယ်လို့။ဘာလို့ဆိုအဲ့ဒီထောက်ပို့တက်တယ်ထောက်ပို့တက်တယ်မှာအနည်းဆုံး6လစာနဲ့3နှစ်စာကိုလို့ဥစ္စာအစိုးရ6ကိုသူတို့ထားတာလို့ကျွန်တော်ကပြောတာ
ပြားလည်းခင်ဗျားဘလို့အုံတော်ကြီးနဲ့ပြောလိုက်တာလေဗျာကျွန်တော်ကြောက်လာပြီကျွန်တော်တို့ကရန်သူအဲ့လိုစဉ်းစားတာအဖွဲ့လူဖုံးခေါ်ပေးလို့မရဘူးလားဆိုတော့ကျွန်တော်ဘသူ့ကိုမှဆရာမလုပ်ဘူးဘသူ့ရှိမှလည်းတပည့်မခံဘူးကိုယ့်ရည်တည်ချက်နဲ့ကိုသွားနေတာကျွန်တော်တို့အဖွဲ့စီကလည်းဘသူ့ကိုမှဆရာမလုပ်ဘူးဘသူ့ကိုမှတပည့်မခံဘူးယူဟန်နာရည်ရယ်ကျွန်တော်တို့ UNI ကဖေဖော်ဝါရီလ10ရက်နေ့မှာကြီးညာချက်ထွက်ခဲ့တယ်။အာတမိုင်းပဲ။အဲ့ချိန်ဝိုင်းဆဲတာလေ။လူလူကြီးကိုကြည့်တယ်။မင်းတို့တနက်ကင်ကိုမစင်စားနဲ့။အဲ့လမ်းကလူလူကြီးကိုကြည့်တယ်။ကျွန်တော်တို့ကြိုပြင်ထားခဲ့တာ။တချို့ကိစ္စတွေကျွန်တော်မပြောတော့ဘူး။ပြောရမယ့်အချိန်မှာတန်သေးလို့ကျွန်တော်မပြောတာ။တချို့ live ပေါ်ကြည့်နေတာ။ဘာဖြစ်လဲ၊ဘာဖြစ်လဲ။အာ UNG, MOD, COC ကျွန်တော်ပြောရရှင်းရှင်းလေးပဲ COC ရှိဖို့ဆိုဟိုတနေ့ကျွန်တော်ပြောလို့လက်လက်တွေထုတ်ပြလိုက်လေ။ဒါနဲ့ထုတ်ပေးလိုက်လေဥပဒေပြလိုက်လိုက်လေတာဝန်ယူမှုတာဝန်ခံထားကြလေအဲ့ဒါမှခေါင်းဆောင်စိတ်တက်အဲ့ဒါမှဘလူဘယ်လိုရည်ချင်းရှိရဆိုပေါ်မှာတိုက်ဝဲတဲ့ခေါင်းဆောင်ပေါ်မှာကြောင်းအင်းမင်းလက်နဲ့ယူတက်တိုက်အဲ့ကောင်တက်လိုက်ဆိုတာအခဏအကျမ်းပတ်ပဲစိတ်ပြေဘူးကျွန်တော်တို့အချင်းချင်းကြားမှာတော့ဘာမှမဖြစ်ဘဲနဲ့ကဘာကြီးကစောက်ကြည့်နေတယ်အားလုံးကစောက်ကြည့်နေတယ်ဥကြောမိုးထုံးဆိုတာ NLD ကနေခန့်ထားတဲ့ UN ကိုယ်စားလှယ်မြန်မာနိုင်ငံကိုယ်စား UN ကိုယ်စားလှယ်အဲ့တော့ NGO ကအတင်းဆွဲယူပြီးတော့ဥကြုံမိုးထုံးကပဲအယူကြီးရဲ့လူလူလိုပါလို့လေဥကြုံမိုးထုံးကရည်နေနေတယ်ခုအဲ့ဒါတော့တချို့ကမသိဘူးကျွန်တော်တော့အယူကြီးကိုတိုက်ခိုက်နေမှာမဟုတ်ဒီနေ့ဆိုတမလာကြီးဒူဦးကလက်ရှိတာပြောတဲ့စကားကျွန်တော်စဉ်းစားလာယူရပြီဆောင်းရမ်းမိုက်တယ်သူပြောတာသူတန်ထွက်လာကျွန်တော်ဝမ်းသာတယ်ဒါတော့တိုင်းရင်းသားတယောက်အနေနဲ့အဲ့လိုတော့ထွက်တယ်ဗျပြောမယ်ဆိုအယူကြီးကိုလည်းသူတတိပွေးတဲ့ပုံစံမျိုးတော့ကျွန်တော်မြင်ရတယ်ဗောနော်ကျွန်တော်သုံးသပ်တာဗောဒီချိန်မှဒီစာထွက်လို့ရပါမလားဆိုတော့ကျွန်တော်ပြောရပြီရှင်တော့6လအချိန်ရှိသေးတယ်အခုပြေးသွားတဲ့လူတွေအကုန်လုံးဘယ်နိုင်ငံမှလက်မခံဘူးဒေါက်တာဇော်ဝေဆိုဂရင်းကထုတ်ပေးတယ်ဆိုတာလေပညာရှင်မှုလို့သူထုတ်ပေးရတယ်သူက UNG ရဲ့အဖွဲ့ဝင်လည်းမဟုတ်ဘူး UNG ရဲ့အဖွဲ့ဝင်လည်းမဟုတ်ဘူးတော့သူက UNG ရဲ့အဖွဲ့ဝင်လည်းမဟုတ်ဘူးအဲ့တော့ကျွန်တော်တို့ပြောချင်တာဘာလဲဆိုတော့လေဟိုကတော့တိုက်တခြားဖေးတခြားမဖြစ်ပါစေနဲ့ကျွန်တော်ထောင်ထဲမှာကြာတော့ဟိုတထုံထောင်ရောက်တော့ကျွန်တော်ကြာတော့ပရိုမမလေးကရင်ယူကျွန်တော်ဘုံကော်မတီစီဝင်းမပြီးမစတယ်ပေါ့နော်ပရိုမမလို့ရှိတဲ့ချင်းငါအမြင်ငါဆိုင်စကိုင်းရောက်ရောက်ဆိုလို့ရှိရင်တော့ဒီတော်လန်ရဲ့အဆင်မပြေဘူးလေဟာပရိုမမတော့ဒီတိုင်းထွက်လာတယ်ဆိုရင်အဆင်မပြေတော့ဘူးဟာပရိုမမတော့တော်တဲ့လူပရိုမမတော့စိတ်ရှိတဲ့လူပရိုမမတော့ကောင်းတဲ့လူမရှိရဘူးဟာဟုတ်သေးပါဘူးကွာငါလည်းတော့လွဲနေပြီအဲ့လိုကျွန်တော်ချင်းဟာဒါဆို UNG တော်မှားနေပြီလို့ကျွန်တော်တုံ့တက်တာပေါ့နော် UNG တော်မှားနေလမ်းကြောင်းတဲပြိမဲ့လို့မရှိတော့ဘူးအခုကကျွန်တော်တို့အပြစ်ပြောနေတာမဟုတ်ဘူးဗျအပြစ်ပြောနေတာမဟုတ်ဘူးခင်ဗျားတို့တွေးတက်ကိုပြောတာဟိုပန်ဆယ်လိုပြောသလိုဘုံငကားကိုတိုက်ခိုက်လိုက်ဟိုလူကိုတိုက်ခိုက်လိုက်ဒီလူကိုတိုက်ခိုက်လိုက်ဟိုလူကိုမြောက်ပေးလိုက်ဒီလူကိုမြောက်ပေးလိုက်ဘုံငကားကြီးကိုသွားတယ်ဘုံငကားကြီးကိုသွားလို့မရတော့မရအဲဒီဘက်ကဘူတာဘောလို့ကြီးသွားလို့တော့ဘူတာဘောကအဲ့ချိန်မှမမူကချုပ်ထားတဲ့ချိန်တော့ဘူတာဘောကြီးသွားမှရေဘလူးကြီးခါထက်ရောက်ပါဗျာတော်လိုင်းရေးရဲပေါ်တွေဆိုတာကလည်းသူနာပေးတဲ့အချိန်မှာအခုကလိုအပ်နေကြတာလေလိုအပ်နေတဲ့ခါကျတော့ငင်းလို့မရဘူးဗျငင်းလို့မရဘူးငင်းတဲ့ငင်းလိုက်လို့ရှိရင်ကျွန်တော်ကဘာဖြစ်သွားမလဲဆိုတော့ဟိုအာဆောင်ကြီးဆောင်ကြံတဲ့သူတို့ကြီးတော့ဘာမှလည်းမဟုတ်ဘူးဆိုတာအပြောကခံအောင်ပါအဲ့တော့ကျွန်တော်တို့ပြောတာအခုဆွမ်းတော့ဟိုကထိုင်းရညီလေးတိတောက်ကိုကြီးငါညီမင်းတို့တလောက်ကိုတသိန်းခွဲနှစ်သိန်းလောက်ထောက်ပံ့နိုင်လားငါဓာတ်ရိုက်ချိတ်ပေးမယ်အောက်ကလူတွေနဲ့ဒီမှာရှိနေတဲ့တရင်တက်ခွဲတွေပါရှိနေတယ်တချို့ PDF တွေဒါဒီ local PDF ရော PDF တွေရောပေါ့နော်အဆင်ပြေတဲ့လူတွေရှိနေကြတယ်ဆရာအသားရင်းမလဲပြီးတော့ဝါလာပါလေအဲ့တော့နောက်မင်းမလည်းလှုပ်ရှားတယ်လို့ပြောလိုက်သမိုင်းပေါ်ကြာဒါတွေကသူကဒိတ်ကျွန်တော်တို့ဒိတ်နဲ့မှတ်တာကျွန်တော်တို့မှတ်တမ်းနေကုန်ရှိတယ်ကျွန်တော်တို့လက်လင်လို့မရအောင်ကျွန်တော်တို့ကတရားပြန်ဆွဲပါအဲ့တော့ကျွန်တော်တို့ပြောချင်တာဘာလဲဆိုတော့ဗျခလေးတွေနဲ့ကျွန်တော်ဒိုင်ရိုက်ချိတ်ပေးချင်တယ်အဲ့လူတွေကိုကျွန်တော်ပြောတော့ကျွန်တော်တို့လည်းဆယ်ခွဲတော့ကူညီနေရတယ်ဘာခွဲတော့ကူညီနေရတယ်ဦးလည်းစိတ်ကြောတော့မကောင်းဘူးတဲ့ဒီမှာကိုကလည်းဂျားကန်အနေနဲ့ကိုကပတ်စံတူပါကျွန်တော်ဘလူ့ကိုလူဝေးပါမယ်လို့ကျွန်တော်လည်းမပြောချင်ဘူးဟိုတချို့ကြတော့မှတ်တမ်းလေးတွေလိုချင်ကြတာပေါ့နော်မှတ်တမ်းလိုချင်နေဆိုတဲ့အခါကျတော့အဲ့မှတ်တာလည်းပြဿနာရှိရတာကျွန်တော်အဲ့အဲ့ဆောင်ပြောချင်းလေအဲ့မှတ်တာကိုကျွန်တော်ပြောချင်းအာဘယ်အတိုင်းမှအခြေပြုတဲ့စစ်ဒေသဘလောက်ကတက်ခွဲဘလောက်တရင်ဘလောက်အာလူကဲပီဒီရဲ့ဘာအဖွဲ့ကိုကျွန်တော်တို့ကဘာကြီးပေးလိုက်တယ်အာဟိုမှာကျွန်တော်တို့လက်လက်ဘလောက်ရောအာပီဂျီဘလောက်မမများကိုဘလောက်မမများနဲ့ကာခုံချင်းတွေဘာတွေညာရှောက်ပြောနေတာဒါရန်သူကိုတရင်ပေးတာဗျရန်သူကိုတစ်ဖက်နဲ့တရင်ပေးတာကိုကတော့သူကတော့စေတနာနဲ့လူလိုက်တာပဲ
กูจันนรุตจะส่งเราเศร้าจีเนี่ยเจ้าสู้กับจันนรุตจะส่งเราเศร้าจีเนี่ยจันนรุกันอะไรเนี่ยอายุจิวกันอะไรเนี่ยเราดูเทนอายุจิวจันนรุวุ้ยกันนะเท่าเปล่าล่ะอายุเปล่าเนี่ยคู่ความจริงอายุเปล่าจะมาหรอกะอ่ะเออเบิกงานอ่ะยาวอยู่มงคลจะเปล่าไม่รู้ดีไหมล่ะไอ้เราจันนรุว่าเปล่าจีน่ะป่ะเลยส่วนแล้วที่พี่บอกเนี่ยจะชินอยู่เปล่าต้องได้รู้เสียงรู้เห็นอะไรไหม จะเราเปลี่ยนจินตนาการไปสอนเราเรื่องมาไอ้เรื่องดีๆอยู่ด้วยไม่เคยมองเราเลยโอ้โหมองเราจีบเรามองไปเรื่อยๆเลยงาเปลี่ยนมาอย่างไรงาเปลี่ยนมาอย่างไรสุดจะเราเปลี่ยนจินตนาการไปตัวเราเลยโอ้โหมองไม่เข้าเลยสุดตัวเราตัวอื่นคนเราชิบะสอนเราไล่พี่เนี่ยได้ยังมาเลยจะเราดีเป็นเสือดูสุดละจะยังก้าวมาเราจะเราเปล่าละจะเราตู้ไอ้โหเสือเนี่ยก็ปุ่ยเลี้ยงมดีจังเลยก็ใช่จะเราสิบเป็นตายแบบไอ้บ่ สิบเป็นตายยังแค่เขาจะมาตีเย่สิบเป็นตายยังอุบลิวจะมาตีเย่จังกูนั่งสิบเป็นตายยังอุบลิวสุดตัดตัดสิ่งไอ้อุบลิวเนี่ยตัวน้ำเลยอ่างอ่างจีเรามาเป็นเมืองเก่าอย่างนี้จันนรุนนายงามมาดิไอ้คู่ตัดที่ท่ามาดิย้ายปอดมาดิอุสากาสากาบาลีเล่าเลยไปละท่าวันซาลีไปด้วยนี่ไอ้ท่าวันซาลีบาลูไปด้วยเลยเพราะสีโต้เนี่ยอุสากาไหลมาไม่รู้ยังหรอกสีเดียสันโต้เนี่ยไหลมาไม่รู้สุดทำไม่รู้ยังหรอก โอ้จันนรุปธรรมะไล่มาเยอะมากเลยให้ตลาดก็เปลี่ยนที่ยี่ที่เชื่อมเต็งอะไรใช่ไหมเปลี่ยนที่ลู่ด้วยตู้เท่ากันมาส่วนงั้นนี่จะลู่ด้วยป้ามุ่งไปเมื่อเล็ดเล็ดทองเลยมาให้เราจูดูเล็ดเล็ดทองเอาเอาก็ว่าอย่างนี้บ้างว่าทั้งหมดใหญ่เนาะให้ตลาดก็ว่าเยอะเท่ากันเลยเปลี่ยนที่ลู่ที่มุ่งไปที่สั้นเปลี่ยนที่ลู่ด้วยให้ตลาดเท่ากันเลยส่วนก็ว่าปั้นเลยนะก็เราจะใส่เต้าชงต้องเต้าชงเอาแล้วจันนรุปธรรมะไปเลยสิ ตุ้งยาด้วยคนเนี่ยตัดชนะเลยลูกชิ้นตุ้งยาเนี่ยเศร้าหรอกตุ้งยาด้วยคนเนี่ยตุ้งยาด้วยคนเนี่ยตุ้งยาไปได้เจ็ดเนี่ยไม่รู้นะกูไม่เอาเท่าไหร่เนี่ยหรอกเส้นทางกูรู้เลยจะเอาไปเอาที่ไหนสำหรับภาษาดูเรื่องดูเรื่องของเราเนี่ยลูกแม่สูรุษเนี่ยเนี่ยตะแคงกูที่ดีจะเอาเพียงไหนตระลูกเลยวะคลิปเลยจะนั่งจูด้าเลยเชฟบอกเลยจะนั่งจูด้าเลยเอาไว้เยอะเลยจะเอาที่ไหนจะตุ้งยาชิ้นใหญ่ ปีนี้เช่นนี้มีไอ้ปีนี้เช่นนี้สปูมเราปีนี้เนี่ยมีไอ้ภาษาเนี่ยเบย์มาตัวโตนี่จ้าเลยจะลองมาดีจังช่วงมันเท่าไหร่ช่วงเท่าช่วงมันเท่าไหร่ช่วงเท่าอ่ะพอเราจะลองมาไหมช่วงมันเท่าไหร่ช่วงเท่าอ่ะซาตินเจ้าเนี่ยมาเจ้าหน้าเลยสิว่าเสียมาเลยสิเนี่ยอันยูจีเว็บพี่เด็กจะลองโตอะไรบ่ไปพี่จะได้คะแนนดูดีสิคะแนนเราเหลือมาทั้งปีบุรุษเลยสิไอ้ดูเนี่ยนายงานเสร็จแล้วเต็มที่สุดเหลือมาทั้งจ้ามาโอ้เจ้าเสียมา
ูเลยอาเส้นเนี่ยอุ้มชีโร่ปีนาดะไต้หวันอ่ะไอ้ปีนาดะไต้หวันไอ้ตีเนี่ยชีเนี่ยไต้หวันใครอยู่จะปีนาดะไต้หวันเพื่อซีแกะขนาดรู้เลยขนาดน้องน้าไม่เอาละขนาดน้องน้าไม่เอาละใช่นี่มันทำยาวละมันเส้นน่าจะเอาละมันตีตรงนี้แต่ช่วงจีนเนี่ยสี่ยี่สี่ยานเนี่ยประเดี๋ยวพี่ก็น้ำมันเลยเว้ยเนี่ยจะเอาเต็มจ่อแล้วมาอุ่นเนาะสักครั้งสองเดียวสุดดูเนี่ยเล่นเนี่ยสี่เดือนหาสี่อะไรไม่สี่เดือนหาไม่สี่อ่ะหัวมาเปล่าอีสองช่วงวันหัวมาเต็มตรงน้องหัวช่วงช่วงวันหัวมามีหลังวันหัวมาเปียสีวันหัวมาสักก็สักวันได้หรอบ้าเจ้าได้เลยสุดช่วงเช่นอ่ะกูอ่ะกูไอ้เดี๋ยวจะมาพิจารณาแล้วได้สี่ยี่หัวมันสี่ยานเดียวเดียวเปลี่ยนเส้นดูเปลี่ยนเส้นก็ต้องหาเส้นเส้นไหนหมดเต็มจ้าแต่ผมยังอยู่ตีดมาโคเรียสาบะโคเรียเราลงไล่มาดูเนี่ยเปล่าไล่ดูได้ขนาดเจ้าตลาดเนี่ยของทุกข์ใครจะเอาไอ้เนาะซีเรียปัสสาวะเนี่ยเจ้าตลาดเนี่ยแตกอ่ะก็จะตีเนี่ยซีเรียปัสสาวะเนี่ยเจ้าตลาดแตกอ่ะจะพังซาดะแต่ซีเรียปัสสาวะเนี่ยคู่เลยบอกเนี่ยจะพังเนี่ยออสเซียซาดะท่าอะไรเนาะไอ้เนาะแดงยองยองเอาไหมกองเส้นชาเอาไหมกาบามันดูกาบามันพิบูสุ่ยกูแล้วเนี่ยยี่เชี่ยชิบูรู้ดูไอ้ไหนกันนะไหนกันกันไอ้ล็อตชิดเลยตีบุลเลยฉะนั้นอุปกรณ์ที่ผมใช้กันอุปกรณ์ขั้นเล็กขั้นเตะปุ่มมาเร็วบาลูจุดได้เลยส่วนใหญ่ใช้กันมุมมาเลยมาไหนกันเราชกชาอาณาดีไหนกันตามยาธรรมสินตาบีไหนกันเราหัวหน้าดีชกชาอาณาไปนะประตูดีเลยชกชาอาณาไปนะประตูดีเลยไอ้เราปีดูดีอะไรตีอันนั้นมารู้ว่าชกชาอาณาไปในลู่ดีมารู้ว่าใจเด็ดสุดอ่ะแต่ก็แบ่งกันชี้เลยแต่ที่ชี้เบี้ยวเยอะกูรู้เลยกูเต้นอะไรสุดอ่ะลีกูอากูอะไรสุดอ่ะลีฉะนั้นว่าเบี้ยวเนี่ยมาเลยฉะนั้นนั่นเบี้ยวกูรู้เลยอะกูไม่เอาอะไรบาลีจะมาอะไรส่วนเราเชื่อเพื่อที่มองเชื่อกันอุ้ยข้าศึกอะไรเราเนี่ยนั่นจะว่าเลยกูผมมาตัวคนละสักคนตัวคนละสักชั่วยันลีลาจีสู้ไว้ดีดาวเลยไอ้ที่มาเชื่อไหนงานตัวเนี่ยไหนงานยี่ยาพาลายกูรู้มาลุยยาเลย
哎，到时间嘞，不回来嘛，去嘞，碰你，那俺大家嘞，地皮都是的，没工去你大家，大家八大油都抢你了，没好过了。反正我去看屋里不，大家去帮你嘞，碰你好过了。俺老碰你没有，大家怎么说过了？没吵架架过了，看俺都不多嘛，表对了。屋里那表，那老些反正我去看屋里嘛，八米大，看俺都没摘的屋里，我好干啥呀？哎，屋里有厨房嘞，包括干鱼了。包包的那厨房那里扛，哎，你扛表啊嘛？哎，你扛房子没表价来喽？看那微盘的，哎，你扛表的钞票的，叫那路阿强来的，怎么说行行？那老些拍地方去看物流厨房，包包的那厨房，比如的哎，看阿娜，不然话说，厨家阿娜摆那哪个哪里啊？哎，那里有买别个的，后来买来买过来个啥？看那路路多嘛，起码啦，看那路大家路多，就嘛大家说价吧啦，不咯？我那拍地方去看物流生意，空调嘛，先价吧啦，不咯么先价喽？那怕弄不清，我讲我来六万块来便宜，我讲六多，第二六多嘛，三千多点买钱嘛，看来我那赔的给你赔了，看来心里话赔没，俺都不留家没，俺来表的，俺来表的，俺以前俺的俺那里啊，一是思维的，我的 CRB 思维老你懂没？阿西人说那个，就那路面嘛，那个伊都得多嘛，人家招的，吃了便宜的那个里面还有呀，新加坡、马来西亚、印度尼西亚。太少不错了，太少不错了。啊，我们这单部的要加两个啥呢？不代表的，就那路啊，我们这单部啊，把路要加两个，透过我们西边，对我们西边开价行。我们这单部内加的，你那个什么那个 A 加嘛啦，六六六加嘛，啊，六六六嘛，就那路透过的多面嘛，多面的开价嘛，就那路的，就那路不算的 ，C Y 也开面嘛，开面嘛。那个那个高木走线 ，A 加木路的，低加木路的，那个那屋里的西木路的。就那路那个嘛的，那老些拍地方，其他屋里有看有路啊哇，地方地地钱也还那十多了嘛，再得数啊得，都没路钱的数啊，光票价嘛，哎，你那路啊哇嘛，你拍地方其他屋里高嘛地方的地呢，都要看个路，那时候看过的，那老些拍地方其他屋里，可能个这米苗种下来，可能五谷你炒不下来吧嘞，五谷你太多在路里，没看那个嘛，便宜，就该啥的嘛，就那路没标准路边，嗯，地价嘛个。我现在还乱的呢，过时间面，提拉骂拉人的，那到到面那就来急的，面养路养，忙当面养面没的，晒娃也太阳太阳没的，哎，晒娃那来的路也来的，啊，来我这来 ，A 米三都是 A 米三 ，A 米三，哪里买做哪里买哪里买，就那路生产的，哪里买生产的啦，就看看这比较生产，就那路生产的 A 米三，就那路生产，哈大了嘛，天天表对吧？这差你也没少了。这差你也没少了，就那个对口的，俺老不稀的，都伢南边的，都伢看的南部嘛，都伢老里的晒瓜的嘛，就那南宁家嘛了。我沿途给啥子，我这里就叫南瓜了，再没对了过了。苏州那里，就那路的，就那路的，欧那个，本瓜是地方的，伢老里的，哎，那个就那路还没把瓜乌了路的，喏。但是如果羡慕出来的话都要后妈的切开娃的十多三年的白娃的第二哭了的不生的压多的时候当然也想崩溃的崩溃的时候都要强大多的都不要落在多的他们都要难看他们撇的都来就说路二路线这样算吧好了路二路线就说这样算吧还有说了半山路第二块路路人家的来说的就比如说飞过不嘛按照你比较的嘛的就说如果没路差的在考虑的时候路边路看了，就那么路。哎呦 ，Facebook 嘛，过来 Facebook 搞我。背起了背了，不能来就行不行 ？follow 俺阿龙的，他看那眼，不是路就行。啊，平常钱的对，不是钱了，那条钱 ，follow 我的单位的，七千 ，follow 我的单位的。哎呦 ，Facebook 过没得嘛，都没有，就那路那个嘛，就 Facebook 专进的路边的西家的，进来到底背起个路边的，他都阿背的说。哎，那都来多呀！风筝弄那么高，那高天来过，风筝弄多少？高超过我，好得了。这说高玻璃牙有了，哎，就那表姐，你办线路的要都六百多，就那办线路那我来你了吗？就那当然也有来的，当然也不嘛，明天头里的路就那说，路啊哇的听路就那表的，路不能高三年的就那表的，路啊可白上得路路，我比什么得路路，比如金沙得路路没劲了。那那妈的，就那老年多那一，喏，
ကျွန်တော်လုံနေတာတော်လန်ရေးကျွန်တော်သွားနေတာတော်လန်ရေးအဲ့တော်လန်ရေးမှာကျွန်တော်တို့တွေကတော်လန်ရေးကိုတော်လန်ရေးအမြင်နဲ့မြင်နေလို့တော်လန်ရေးကိုလှုပ်ရှားနေတယ်ထင်လို့ကျွန်တော်ဝင်ပြောရတာတော်တော်လူပါသွားတာလို့ဝင်ပြောရတာသူတို့လုပ်ခဲ့တဲ့ project က project ပေါင်းထောင်မကဘူးဘယ်နေရာမှာထိထိရောက်ရောက်နဲ့ဘယ်နေရာမှာအောင်အောင်မြင်မြင်လှုပ်သွားတာမြင်ဘူးလို့လေဒီနေ့ချိန်ကြီးထိမ့်ချုပ်လာတဲ့မျိုးနယ်လေးတစ်မျိုးနယ်တော့ရှိလို့လားဘာလို့ခင်ဗျာခင်မောင်ဆွေကလှုပ်လိုက်တယ်လို့သူပြောတဲ့စကားပလဲဆိုတဲ့မျိုးတွေကသေးသေးလေးပါတော်လိုင်းရဘယ်ကစားလဲဆိုတာမသိကြဘူးလားမသိတော့အဲ့လိုလူမျိုးတွေကနေရာယူရတဲ့ခါကျတော့နည်းနည်းမလွဲနေဘူးလားမြေပြင်ညီညွတ်ရေးဘာကြောင့်မလုပ်လဲဆိုတော့ဟိုတနေ့ကလည်းကျွန်တော်မီဒီယာမှာလည်းပြောပြခဲ့သူတို့ကနိုင်ငံရေးတော်လိုင်းရေးကိုနိုင်ငံရေးအမြင်နဲ့လာကြည့်ပြီးတော့နိုင်ငံရေးကဆုံးရှုံးသွားမှလေကြောက်လို့သူတို့ကတော်လိုင်းရေးလို့ပြောနေတာဆိုတော့ကျွန်တော်ပြောစကိုင်းလိုက်ဒေတာမှာဆိုရင်ရှမ်းပြည်တွေရှိတယ်ပအိုတွေရှိတယ်လာဟုတွေရှိတယ်ပြီးတော့ရှမ်းနေရှိတယ်အဲ့မှာကလူမျိုး၈မျိုးလောက်ရှိမှာဗျเนาะလူမျိုး၈မျိုးလောက်ရှိမှာအဲ့တော့ချင်းတွင်းတိုင်းအမျိုးသားမျိုးသားဒေတာဆိုပြီးဖြစ်သွားတယ်အဲ့တော့ဆောရောပြောတယ်ဟိုချင်းတွင်းအမျိုးသားတိုင်းဖြစ်သွားရင်လူမျိုးစုတွေလွတ်တော်ကိုယ်စားလှယ်ပေးရတော့မယ်ပီယာစနစ်ပေါ့ဟုတ်မေလိုအော်တော့မယ်ပီယာစနစ်ပီယာစနစ်ဒီကောင်ပီယာနဲ့ကစားတော့မယ်လူကြောက်ပီအာဆိုတာကအချိုးကျလွတ်တော်ကိုယ်စားလှယ်ဖက်ဒရယ်ဒီမိုကရေစီကိုခြေစင်းတဲ့ပီအာလို့ခေါ်တယ်အဲ့တော့ပီအာစနစ်မှာလူမျိုးစုတွေရဲ့အခွင့်အရေးကိုလည်းလွတ်တော်ထဲမှာတောင်းဆိုပေးတော့အဲ့လွတ်တော်ကိုယ်စားလှယ်တွေထားပေးဖို့လိုတယ်အဲ့ဆိုလို့ရှိရင်လူမျိုးစုလွတ်တော်ကိုယ်စားလှယ်နေရာမှာ NLD ကစိတ်ကြိုက်ယူလို့မရတော့ဘူးသူ့ရဲ့လူမျိုးကိုပဲတိုက်ရိုက်ပေးရတော့မှာအဲ့ဒါတစ်ချက်ပေါ့အဲ့တော့အဲ့ဒါဆောရကျွန်တော်ပြောလို့ပေါ့အဲ့လိုအာနာခွဲဝင်မှုအေယာဝတီတိုင်းဆိုတဲ့နေရာမှာအဲ့တော့ဆိုတော့ဆိုအေယာဝတီတိုင်းမှာဆိုလဲဆိုတော့ကရင်လူမျိုးတွေရှိတယ်၊ရခိုင်လူမျိုးတွေရှိတယ်၊မွန်လူမျိုးတွေရှိတယ်။အဲဒီဘက်နောက်ဘက်မှာဆိုချင်းနေနေပါလာအောင်မယ်။အေးဟုတ်ကဲ့မိုင်မင်္ဂလာညကြောင့်အဲကျွန်တော်ကပြောချင်တာပါလဲဆိုတော့လေအဲ့လိုအမျိုးသားအတိုင်းတွေတိုးလာတဲ့ခါကျတော့လူမျိုးစုလွတ်တော်ကိုယ်စားလှယ်တွေနဲ့လူမျိုးအခွင့်အရေးတောင်းလာတဲ့ခါကျတော့လွတ်တော်ကိုယ်စားလှယ်ရခိုင်တို့က NLD ကြီးကျော်အခုမြန်မာနိုင်ငံမှာအဓိကကျတဲ့ NLD ပါတီပေါ့ NLD ပါတီကသူတို့အတွေးတွေကဆော့ဆော့ပြောတယ်ပေါ့။အဲ့ဒီအမြင်ကိုရောက်လာအရန်စိုးရင်ကြတယ်အာနာပါဝါလက်လွတ်ဆုံးရှုံးသွားမယ်အခွင့်အရေးပေါ့။ဆိုတော့ငါသိန်းစား၁၀သိန်းစားတွေပေါ်လာတဲ့အခါကျတော့သူတို့ကသူတို့ကပညာတက်လို့တော့ပြောတာပဲအဲ့ဒီပညာတက်ဆိုတဲ့လူသားစားတွေကိုကျွန်တော်တို့ကပြန်ပြီးတော့ပြောချင်တာလေဗာလဲဆိုတော့အော်နော်နော်အဲ့တခါမှမတွေ့ဘူးတဲ့ဟိုတရားကအပတ်ဆက်လို့ဖန်တရားဟိုကဘဘဘဖွဲ့အဆန်းသူပြောနေတာလို့နော်နော်အောင်မကြည့်ဘူးလို့ရှိရင်အခုလက်ကြည့်လို့ပြောလိုက်အဲ့တော့ကျွန်တော်ပြောချင်တာပါဆိုတော့မသိဘူးဆိုလို့ရှိရင်တစ်ချိန်တိလာမှာဘယ်သူကပါလဲဆိုတာအဲ့တော့ကျွန်တော်ပြောချင်တာကမပြတ်သားတာကြတော်လန်ရေးပေါ်မှာအယုံကြည်မရှိတာလက်နဲ့ကိုင်တော်လန်ရေးပေါ်မှာအယုံကြည်မရှိတာအခုသူတို့ကတော့လက်နဲ့ကိုင်တော်လန်ရေးလို့လားသူတို့ကပတ်ဆက်ကလူကြားကောင်းပြောနေတာသူလက်လက်ကန်တော်လိုက်ပုံမှာအယုံကြည်မရှိဘူးသိကြတယ်သူလက်လက်ကန်တော်လိုက်ပုံမှာအယုံကြည်မရှိဘူးအဲ့ဒါကြောင့်ဒီလိုမျိုးဖြစ်နေတာပြီးတော့လက်လက်ကန်တော်လိုက်ကိုဘယ်ကစားလို့ရမယ်ဆိုတာလည်းနားမလဲဘူးအဓိကလက်လက်ကန်တော်လိုက်ရေးမှာအရေးထူနေတဲ့တိုင်းရင်းသားတွေရှိတယ်အဲ့တိုင်းရင်းသားတွေနဲ့ပူပေါင်းဆောင်ရွက်ပြီးတော့ဘယ်လိုတွားရမလဲဆိုတဲ့ဟာကိုမလုပ်တတ်ကြတာအဓိကတော့မလုပ်တတ်တာပေါ့အဲ့မလုပ်တတ်တာတဲ့ဆိုတော့ပြောလို့အာနာအာတာငငန်းဖြစ်နေတဲ့အုပ်စုတွေရတာလေဖယ်တယ်ဆိုတဲ့ဟာကိုမကြားချင်တာအဲ့ဒါစစ်အုပ်စုရဲ့အမွေဆိုးပဲနေဝင်လက်ထက်ကလေအဲ့ကျွန်တော်စကားရင်ပြောရင်အများကြီးပါသွားမယ်အချိန်ရရင်တော့နားထောင်ရင်တော့ပိုကောင်းတော့ပေါ့ UTC နဲ့ပတ်သက်ပြီးတော့တော့ပြည်သူစစ်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ပြောချင်တာကဦးချိုးမောင်းပြတ်တနက်တွေနဲ့မြို့ခံတပ်ဖွဲ့တွေထားတော့မှာသူကသူကရန်တိုက်တော့မှာအဲ့ဒီအကြောင်းကိုနောက်တစ်ချက်ကျွန်တော်အေးစိတ်ပြောပြတာနော်အဲ့တော့ဆောရတော်သူမင်းအောင်လိုင်းကလည်းစင်မဲကိုစင်ဖြူလုပ်တယ်နော်စင်မဲကိုစင်ဖြူလုပ်တယ်ကျွန်တော်တို့ဒီဘက်ကအုပ်စုကလည်းအမှန်တရားကိုမျက်ကွယ်ပြုတယ်အရှိတရားကိုလက်ကင်ထားဘူးမင်းအောင်လိုက်ဆိုရကောင်ကလည်းဘာသာရေးကိုအကြောင်းပြတယ်အဲ့ဘာသာရေးကိုအတုံးချတယ်အမျိုးဘာသာဌာနဟိုဒီမီမှာကျွန်တော်အခု comment ထဲမှာဟိုဘယ်လိုပြောမလဲပြန်ဖြေလို့မရလို့ကျွန်တော် like ကဟို comment ကိုရော9ရက်10ရက်ပိတ်တာဟို9ရက်ရှိပါသေးတယ်ကျွန်တော်ပြန်ပြောချင်တာအများကြီးဒေါ်လန်းစုကြည်ကိုကလမလို့ဆွဆွဲတယ်အခုဒေါ်လန်းစုကြည်ရဲ့အကြောင်းကိုကျွန်တော်လာပြောတယ်ဒေါ်လန်းစုကြည်ရဲ့အကြောင်းကိုပြောမယ်ဆိုရင်ဒေါ်လန်းစုကြည်ရဲ့ယောက်ျားဘာလို့မျိုးလဲဆိုတာလေ့လာဖို့လိုတယ်ဟုတ်ပြီသူကအင်္ဂလန်နိုင်ငံသားဘာသာကိုကိုယ်ကိုယ်လဲဆိုတာလေ့လာဖို့ပါဠိဘာသာ
ပါဠိဘာသာတစ်ဖက်ကန်းခတ်အောင်ကျွမ်းတယ်အစီတိုင်းဘာသာနဲ့ပါဠိဘာသာပါပါမုခအဆင့်ရှိတယ်ပညာရှင်အရှိရှိတယ်ဒေါ်စားစုကြည်ဟို OIC နဲ့ပါဖက်ဒီကကျွန်တော်တို့လာမလို့ကျွန်တော်စိတ်ဝင်စားဘူးဒေါ်စားစုကြည်ကတကယ်လို့တဏှာစိတ်ပဲရှိရှိကလမပဲဖြစ်ဖြစ်ဒီနိုင်ငံမှာနေပါမလားဒီနိုင်ငံလူတွေနဲ့အမုန်းခံပြီးတော့ဒေါ်စားစုကြည်ကဒီစိတ်အုပ်စုနဲ့ပြန်ပြီးတော့မင်းမကောင်းကြံလို့ရှိနေပါမလား။ तू ကပြန်ရောပါအင်္ဂလာကို။ तू ဥစားမဖြစ်။ तू ပဲရှုပ်နေတော့။ तू ကသူကိုယ်ပိုင်လွတ်လပ်ခွင့်ကိုယ်ပိုင်ဟိုပေါ့ free ပေါ့။ तू ရဲ့ family ပေါ့။အဲ့ဒါ तू ခံစားပါတော့။ဒီနိုင်ငံမှာဘာလို့ထောင်ထဲထဲလိုက်ပြန်ထွက်လာလိုက်ဟိုလူတွေနဲ့ရံပေးတိုက်လိုက် तू လောက်ရှုပ်တာ तू ရှုပ်အောင်လုပ်တာ तू ပဲ။ဒေါ်စားစုကြည်ရှိနေလို့လေဒီစကားစားရတော့ဆွမ်းတော့ဒီဘက်ကအနေအုပ်စုကတော့လှုပ်ရှားလို့ကောင်းရပါတော့။လှုပ်ရှားလို့ကောင်းတယ်ပြရုံကောင်းတယ်မှုလို့ဒေါ်စားစုကိုကြိုးဆွဲထားပြီးတော့ကစားနေကြတာ။ကျွန်တော်တို့ကတချို့ကိစ္စတွေကမပြောချင်ဘူးတချို့သူများဟိုကျွန်တော်တို့ကတော့ဒေါ်စန်းစုကြည်ပေါ်မှာပုံကိုရေးရရတိုက်ခိုက်လို့လည်းအစီအစဉ်မျိုးတိုက်ခိုက်လို့လည်းမရဘူးဘာလို့ဒေါ်စန်းစုကြည်လုပ်နေတဲ့အလုပ်တွေကျွန်တော်တို့ကအသိဆုံးဖြစ်တယ်အဲ့တော့ကျွန်တော်ကပြောလို့တော့ CDR နဲ့ interview လာလို့ပါလို့ကျွန်တော်တို့ကတော့မကြိုက်ဘူးအဲ့တော့ကျွန်တော်တို့ပြောချင်တာကဘာလဲဆိုတော့ကCDN နေဝင်လာတဲ့အချိန်မှာ no CDN သမားတွေမင်းတို့ကတပုံလေးငါတို့လည်းမင်းတို့မင်းတို့ကတော့တတ်မယ်ဆိုတော့အဲ့ no CDN no CDN သမားတွေကိုခင်ဗျားတို့ကကာဝင်နိုင်လို့လားတနိုင်ငံလုံးဥပမာ CDN ဝင်ရပါလေ။နောက်စကားစားဘက်ကိုရက်တည်မဲ့အုပ်စုလက်လက်အုပ်စုကြံအောင်မယ်။သူ့အထောက်ခံနေတဲ့လူရှိလို့လည်းသူရက်တည်လို့ရတာပေါ့။သူဆိုတာကိုယ်ကိုပြန်စဲစားရတယ်ကသူ့ကိုဘာဖြစ်လို့ရက်တည်နိုင်တာလဲ။ကိုယ်ဘာလို့ရက်တည်နိုင်တာလဲဆိုတာ။ကိုယ်မှလည်းကိုယ်ထောက်ခံတဲ့လူရှိလို့သူ့မှလည်းသူ့ထောက်ခံတဲ့လူရှိလို့သူရက်တည်နိုင်တယ်ပေါ့။အဲ့တော့ရန်သူမိတ်ဆွေဖွဲ့ဖို့အတွက်ဒေါ်ဆန်းစုကြည်ကသင်ထားပေးတယ်မဟုတ်ဘူးလားခင်ဗျားတို့ပြောတော့အမေဒေါ်ဆန်းစုကြည်ကိုလေးစားပါလေကြည်ညိုပါလေဆိုဒေါ်ဆန်းစုကြည်ရဲ့လမ်းစဉ်မှာရန်သူမိတ်ဆွေဖွဲ့ဖို့အတွက်သင်ထားပေးတယ်မဟုတ်ဘူးလားဒေါ်ဆန်းစုကြည်ကမျိုးသားရင်ကြားစီရေမျိုးသားရင်ကြားစီဆိုအမုန်းခံပြီးကျွန်တော်တို့ကပြောတယ်ကျွန်တော်လည်းဝေးပါတယ်အန်ဒီမှားတယ်ဒါတိုင်းတော့လူရှိတယ်ရန်ဖြစ်ဖြစ်စီကျွန်တော်တို့ပြောတာအဲ့လိုသဘောထားကြီးတဲ့လူတယောက်တောင်မှဒီကောင်တွေကဒီလိုလောက်တာအဲ့တော့ခင်ဗျားတို့ကုန်တန်းကလည်းရန်သူမိတ်ဆွေဖွဲ့ဖို့အတွက်ဆိုလို့ရှိရင်ကိုဘွားကိုရင်းသိမ့်ရင်းကြပါလားဒါပြလို့ငါနဲ့မတူငါရန်သူလို့တတ်မှတ်နေကြတာလေဆောင်းတော့ပြောသလိုလှူဒန်းတဲ့လူတွေအကုန်လုံးကိုလည်းကျွန်တော်တို့ကဘာပြောချင်လဲဆိုတော့လှူနေတဲ့လူတွေအကုန်လုံးကိုလည်းလေထီထီရောက်လှူပါအကျိုးစီးပွားနဲ့ကိုရဲ့ဖေကာရရည်အတွက်ကိုအဖွဲ့ငါတို့အဖွဲ့ကတော့ဘာလုပ်လိုက်လဲငါတို့အဖွဲ့တော့ဘယ်အဖွဲ့ကိုထောက်ပံ့လိုက်လဲအဲ့အဖွဲ့မှာတော့ဘလောက်အင်အားရှိသွားပြီလက်နက်ဘလောက်ရပါပြီဆိုတော့ local pdf အနေနဲ့ရော pdf တွေအနေနဲ့ရောကျွန်တော်ပြောချင်တာတော်လေးရဲပေါ်လို့သတိပေးချင်တာကလက်နဲ့ရတယ်ဆိုတော့မလေးဥမာပါဟိုဒါဟို m4 လို့16လို့ ak လို့ရရင်တော့တူကြီးရတယ်လို့ပဲပြောအဲ့ဒါရန်သူကကိုယ့်အထင်သေးလေးလေးကိုကတိဆောက်ရတာကောင်းလေလေမဟုတ်လားရန်သူကကိုယ့်ကိုစောက်ကြည့်မှုအားနည်းလေလေကိုယ့်အတွက်လွတ်လပ်ခွင့်ကပိုရတာမဟုတ်လားကျွန်တော်တို့ဘာလို့ဖန်ဆာရတယ်ကြာကျွန်တော်တို့ကလေတင်တန်းဆင်းတဲ့ချိန်မှာခလေးတွေလက်ပြုံတယောက်နှလုံးလုံးပဲလို့ဝေတယ်လို့ရယူသွားရဲတဲ့ကောင်ယူသွားမလို့လောက်ချင်တော့မလို့ချင်လည်းနေကျွန်တော်တို့အဲ့လိုဝေပေးတာတနက်မရှိဘူးရောယူပါဒါပေမဲ့မင်းရန်သူကိုပြစ်တဲ့နေရာမှာရန်သူလည်းထိပ်စီပြည်သူမထိဖို့ရည်ကြီးတယ်ဟိုလူကိုမကျင်တယ်လို့တတ်တာလို့ဒီလူကိုမကျင်တယ်လို့တတ်တာလို့ပုပ်ကိုရေးနဲ့တုံးချမယ်ဆိုဒီလက်လက်တွေမကင်နဲ့ငါတို့ရှိရလက်လက်တလက်ဒီငါတို့ကိုသူများပြင်ရင်ငါတို့သိနိုင်တယ်လို့သူများကိုငါတို့ပြင်ရင်သိနိုင်တယ်ငါတို့ရဲ့ရည်မှန်းချက်ဒီဘုံရန်သူဒီစစ်တပ်အဲ့ဒီစစ်တပ်ထဲမှာမှစစ်အာဏာရှင်ကိုအားပေးအားမြောက်လုပ်နေတဲ့တိုင်တဲ့တန်းတွေကိုငါတို့ကဖြိုးရမှာနိုင်ငံရေးမှာပဲဖြစ်ဖြစ်ဒေါ်လာရေးမှာပဲဖြစ်ဖြစ်တိုင်တဲ့တန်းကိုရက်တည်နေကြတယ်တိုင်တဲ့တန်းဆိုတာဒီလိုအခြေပြုလာတယ်တန်းပြုတ်ရင်တိုင်ရိုင်းမယ်တိုင်ပြတိုင်လဲရင်တန်းပြုတ်မယ်ကျွန်တော်တို့အဲ့လိုသင်ပြတာကလေးတွေအဲ့တော့ဘယ်ဟာကတန်းဘယ်ဟာကတိုင်ဆိုတာကိုသိဖို့လိုတယ်အဓိကထောက်တိုင်တွေကဘယ်ဟာတွေလဲဆိုတာသိဖို့လိုတယ်စကားဆောက်အကျိုးပြည့်နေတဲ့အကျိုးစီးပွားတွေကဘာတွေလဲဆိုတာသိဖို့လိုတယ်ကျွန်တော်သင်ပြတယ်အဲ့တော့ဆိုလိုချင်တာကကိုကအတွေးခေါ်တွေထည့်တဲ့နေရာမှာလဲအဲ့အတွေးခေါ်တွေကအတွေးခေါ်အမှားတွေဖြစ်ဖို့အရေးကြီးတယ်ဆောလာပြောဆိုဒီလူကငါ့ရဲ့ရန်သူကဆိုပြီးတော့တတ်မယ်ဆိုလို့ရှိရင်အဲ့ဒီရန်သူတွေကရန်သူကလည်းကိုခင်ဗျားတို့ပြောနေတာဖယဲသီးဖယဲသီးဖယဲသီးဆိုတာဘယ်အခင်းရလာတာလဲလို့ကျွန်တော်မေးချင်တယ်ဖယဲသီးဖယဲသီးလို့ပြောနေတာဘယ်အခင်းရလာတာလဲခင်ဗျားတို့ကရန်သူကိုတရင်ပေးလို့ဟာမမြင်ရတဲ့အရာတွေနဲ့ဘိုးဘွားတွေလာတယ်ဒုံအဆင်းဘယ်နှထောင်လောက်လာတယ်ဒုံအဆင်းဘယ်လောက်လောက်လာတယ်မိုင်းဘယ်နှလုံးခွဲပလိုက်လဲဒါရန်သူတစ်ဖက်လက်နဲ့တရင်ပေးနေတဲ့ပုံစံဖြစ်နေတယ်ကျန်သူကကြိုးပြင်းကိုယ့်ရဲ့
过些几万件，过些几万件的，我想都就地方了呀。哎呦，算了算了，我这楼地段楼到了楼价吧，他们抗生的差没价吧？咋就这里赔钱了？过些抗生差没价吧？过些几万件抗生差没价吧？俺俩也嫌麻烦，都看到都快看到都快被用完了，白色的被他了，断了那盘断了那对了。你这钱我收，哎，有嘛的，我都没要的，不行。 回来回楼家的路边穿路的来了，看到都看不见了。哎，外面都看到了，啥看见了嘛？啊，本来嘛，人家不老回来的，后世的他，朋友的嘛，把的楼来的，朋友的嘛，用回来，我讲里面接哇，咚咚咚咚，对，我讲没啥人。哎，看到单位用单位，他们没修了，看到阿强那里，哎，算了，没楼家吧的，俺以前都还也是没住了，对，有嘛没住了，对对的，外面都没有特别了。过些保险嘛，这么比较自然的。 俺俩就走路比较那啥，啊，弟弟家里也有表的，算了，就啥个啥也问问人家，就走路偏道话嘛，啥个啥也，偷带的，啊，这个偷带的，走路偏西边的，啊，这个俺俩的，那个三那边不的，西边的，这啥个啥，走路那么看不出来哈，我俺有几个偷看嘛，出来哈的，这就给啥的，干生啥的，走路俺有几个摘路表也冇，走路那说的，咱们那屋里面，装上手机的。 我是亚非路过来，这都我咋就搞不理解？这都不是那的。哎，这都搞不理解，就来单嘛呗，标吧呗，标那家吧，不光家吧，但是单那地带那新疆上那家吧，一级的钱就扣交了嘛，票就出来，看那路新沙坡路吧嘞，预告过我们庙里吧嘞，啥个啥嘞，预告过我们家的家的里面楼吧嘞，啊，说那叫做预告过来，我们地主里来买买别的，一年的一年没出价吧嘞，啊，后头起码路里是高楼里的嘛，路里来，俺的老说。 过米大路的，过去嘛嘞，都要这边。那个厂里新闻路里，这幺幺这幺幺那说，你看人家一江的那工人没有骗人，你看人家一江的那工人没有骗人。你看，可把嘛，这不是下一个陆大金工的上面墓里呢，就那个大的路被来把嘞，就那个地路牛的，困了他把嘞，那个我那媳妇也是一个，哎，一路啊，可能个这家的啦，俺那里来路都新疆路的嘞，路都一样漂泊路的嘞，路过来俺那里哪里啊嘛嘞？ 哎，家里妈妈，说那都是昆明这米大组的呢，一包了这个米大组的那个，哎，汤汤的，我说，哎，对的，咱自家也买好嘛。哎，说这个表弟呢，给爸家吧，你到那一个我爸爸那去吧，去去去烧鸡吧，南门的那没吧，喏，南门的那没吧，没新的那没吧，这个咱俩都是皮皮们，这个俺的家里头嘛，我老老的呢，俺的亲戚嘛，俺都是这个表弟吧，俺都记住了。